ताले ताले बना ले। नहीं नहीं आया। भाई कहा दे आया मना कहा दे आओ चाहे बोरी ले चीता हाँ से आओ चाहे पा रहे ना สนนะเด้พระมาพี่มาเลยจ้ะเท่าไหร่ละมาพี่มาอย่างกว่าล่ะบ่กว่าแต่พี่มาเนาะกว่าแต่มาไปแล้วสนนะเด้ไม่สิจ่ายได้ป่ะก็ว่าได้มาพระมาพี่มาเลยสะต้องเด้เจ้าล่ะเลยวินิจฉัยนี่ชินเนาะนะบ่ดีอยู่ เลยเนาะนี่ท่าดิอ่ะเนาะนี่ท่าได้ไม่ไม่ไปอูเลยเนาะหมองเลียนนี่บ่าวเลยโอ้ไม่ท่องเลยน่ะท่องบ่ได้น่ะท่องวีได้ออกไปจาบ้านใจได้จาบ้านจาบ้านเนาะมายามจี้อูโอเคเจื้อๆเนาะหมองเลียนนี่อะไรสีกว่าดิซุบุสิได้เจ้าละสิสีกว่าดิซุบุสิอะสมมาตะดิยาบ่าวแล้วเจ้าสิมาเจ้าเล้ดิ ยาวท่าเลยยาวเปลี่ยนหว่าบ่ซื้อกว่าโทรนี่ได้จอกกะเลนี่เนเน่ยัดท่าเลยเนาะตะမျိုးไม่ทินมาเนี่ยเปียเนาะกูโตอลุ้งนี่บาเลยจอกก็ดอกกูเนาะดีไดมาเป็นซื้อกว่ากองเนี่ยเฉยงจนเราตัวถ่ายาวไหนบ่ยีจีอ่ะดาเล่บ่ล่ะเลยเฮ้ยบ่ซะนี่นี่บ่ซะนี่นี่ซื้อกว่าเลยเว้ยใจดิตะเสียวใจดิไม่ใช่ดีล่ะฮัลโหลใกล้อยู่นี่บ่เนาะดาเล่อ่ะบ่ล่ะมาเลยนี่เลย ตอนนี้เดี๋ยวไปเลยบลูนั่นสั่งงานนี่เนเน่โตไปมาแล้วตีตรงเนี่ยตรงนี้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 ต
莫问路人啊你啊，不会拉你吧？啥了吧？看你了吧？不到水井了，看你表吧？叫高木路了，叫高木路了，叫谁？叫牛？叫他高木路了，滚了！叫谁？叫他？叫牛两高人？莫啊，你敢胡报呢？咱们莫啊嘞，得当得你阿妈的，都嘞，有阿爸的呢。六点了，喂。接下来的叫，喂，这不会叫呢？不老表，不老表来的吧？要办三千、四千、五千，因那么几，第一毛嘛嘞，那么几嘛嘞？对了，三了，七了，要来了呗？我三秒没个了吧？七对也没个了吧？七两接，七两接的，你讲就那几下嘞，你叫的。阿古别你拉皮啊，那么切你拉皮啊啦，好不好？那么切你拉皮啊啦了，你们对嘞？刚刚的吧，对不对？你照顾我了，那么切的多几啊？边谁来背开嘞？边的要了啊？啥人哦？叫我干啥去了嘞？裤子了啊？裤子了，标着叫来，过去的带呗。啥人哦？不老皮他来了，不老皮他来，东子。啊，都在咱们杨对面那叫三零三二老板，马上没个了吧？看名单没个了吧？大连东城俺老贝太的贵了，小大连。大连俺是要加点票。你有点那谁老家的没有不老家的妈的你们背着去了不老背他的去不懂懂得口秀他的我读点来那么你要觉得都一般的啊哥你有没有读点的那所以他哭的哭就能说谁几百零啊谁几百就要的呢懂得你的那么笑吧
ုရကြနော်လေးခုကျွန်တော်ခု20တရားဝင်20ပေးရတိတ်20ပေးရတော့နည်းနည်းတရားနဲ့ကြီးရရှိရနော်38တဲမိတာအောင်မရဘူးတော့โอเคโอเคကျေးဇူးနော်38တဲမမီဘူးဗျ38တဲဆိုရတခု10တဲမိနီလောက်သွားပါနော်6တိတ်လောက်6တိတ်လောက်သွားနော်6တိတ်ပတ်ချာလေးလောက်သွားအခုတောင်းပန်းတက်နိုင်တဲ့ကိုကြီးတောင်းပန်းဝင်ဝင်ပါတိမ်ပန်းတက်မှတက်နိုင်တဲ့ကိုကြီးကတိမ်ပန်းဝင်ဝင်ပါနော်ဟို10ပန်းရပန်းတက်နိုင်10ပန်းရပန်းဝင်ဝင်ပါထောင်ပန်းတက်နိုင်တဲ့ကိုကြီးထောင်ပန်းဝင်ပါကျွန်တော်ကတော့ကျွန်တော်အကြိုက်နဲ့ချိုင်းနေတဲ့ဟွာလေးတွေကိုအကုန်လုံးဈေးပေးပြီးမှဝင်ပါပါနော်ဒါဘလောက်လဲငကုန်းဒါငကုန်းဘလောက်လဲဒီနည်းပြောငကုန်းငကုန်းဒီနည်းပြောငကုန်း90ဟောက်90ဟောက်ကောင်းကောင်းပေးပေးဒီချောက်တာချေလို့လေကိုချေလို့ပါပန်းလာတယ်ပန်းလာတယ်ဟုတ်လားโอเคโอเคကျေးဇူးပါ40ဟောက်ကိုမရအောင်လားဟုတ်ကျေးဇူးပါအပုံကြည့်ပါကိုဆိုင်းလမ်းမိတာလေဟမ်60မိတာလေ60ပေးတာလားဒါလေးရောဟမ်100ဟုတ်ဟုတ်ဟုတ်ကိုကတိမင်္ဂလာပါကိုမိုးစောမင်္ဂလာပါကိုပြည့်မင်္ဂလာပါ60ပေးထားတယ်ကိုကျော်မင်းမင်္ဂလာပါရွှေကိုကျော်မင်္ဂလာပါကဲခုနကျွန်တော်လိုက်ထဲမှာတွေ့လားလက်စွပ်လေးတွေဖောက်တဲ့မေးထားတဲ့ကိုလေးဒီမှာဝယ်လို့ရပြီဟိုကျွန်တော်လက်စွပ်လေးဖောက်တဲ့ပူလေးတင်ထားတဲ့ကာလာဆန်းပေါ့သူဒီဒီဟာကတော့ရိုးရိုးအသားပါပဲနော်သူကတော့ချက်သားကတော့အထက်မြင့်နေဟိုကောင်ကညချောသားလောက်သွားမယ်သူကတော့နည်းနည်းအသက်ဆန်းနီးနီးလောက်သွားမှာဟိုခက်တန်လောက်သွားမှာပေါ့နော်ခက်တန်ချော့ချော့လောက်သွားမယ်အဒီမှာအမြုပ်ဆန်လေးရနေကလာတော့အဖြူသားပဲဒီအသားတော့ပေါ်ပါတယ်အသားရရွာပေါ့လွဲလွဲလွဲကူကူရတာပေါ့နော်ဟိုပေါ်ပေါ်ရှိပါတယ်ဟိုကာလာဇန်လေးကျွန်တော်လက်စွပ်ဖောက်တဲ့ဟာကတော့အသားတန်းကတော့ကာလာဇန်ခေါ်လာတာပေါ့သူကရခဲတာပေါ့နော်အဲကလက်စွပ်ဖောက်တဲ့ဟာလေးဆိုရင်ကျွန်တော်တို့လက်စွပ်မဖောက်ခင်ဒီလိုမျိုးဒိုးပိုင်းနဲ့ပွဲတိုက်တဲ့အချိန်မှာ7သိန်းတူပေးတယ်10သိန်းနဲ့ဥပေးတာပေါ့နော်ဒါပေမဲ့ကျွန်တော်တို့ကလက်စွပ်တော့ဖောက်တဲ့အချိန်မှာအဲလက်စွပ်ဖောက်တဲ့အကူတယောက်ကကျွန်တော်တို့ကဒီသူကလက်ကောက်လေးထုတ်မှာလက်ကောက်ထုတ်ပြီးတော့တွန်းတဲ့ဒိုးဆန်ဒီဒီခြေကြီးလုံးမှာပေါ့ခြေကြီးဆိုဝါရှာပေါ့နော်ကလေးလက်ကောက်နဲ့ဝါရှာနဲ့လုံးမှာပေါ့အဲအလားသူက25ထိပေးတယ်။ဘာလို့လဲဆိုရင်ဈေးကတန်းခုန်တက်သွားတော့ကိုအဲဒါမျိုးဈေးတန်းဆိုတာမြင်တဲ့လူကမြင်တဲ့လူပေးတာ။ဝိုင်းထဲမှာကျွန်တော်က10တိကုန်ပဲပေးရပါနော်။မိုင်းကုန်ပဲပေးတာ။ဒါပေမဲ့လက်စွပ်သွားဖောက်မှဒီကြောင့်ကျွန်တော်ရဲ့အခုလက်စွပ်ဖောက်တဲ့ဟာလေးကိုပြောရအောင်နော်။25ထိပေးတယ်။ဒါပေမဲ့ကျွန်တော်တို့က25မဟုတ်ဘူး30ပေးလဲကျွန်တော်တို့ကမရောလို့မရဘူးပေါ့နော်။ကျွန်တော်ရဲ့မိတ်ဆွေမိသားစုအတွက်ကိုကျွန်တော်တို့ကလက်စွပ်လေးတွေပက်ကွင်းလေးတွေစင်တူလေးလုတ်ပြမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်လက်စွပ်ပဲဖောက်လိုက်တာပေါ့အဖောက်တဲ့ချိန်မှာကျွန်တော်တို့ကလက်စွပ်က3ကွင်းဘလို့မှထုတ်မရဘူး26နဲ့14နဲ့ထုတ်လို့မရဘူးပေါ့ကွာအဲ့တော့ကျွန်တော်တို့ကောင်းကောင်းနိုင်တော်တော်များများအချိန်ယူပြီးမှစဉ်းစားယူမှရအောင်ဖောက်ခဲ့တာပေါ့ကျွန်တော်နော်အာလိုက်ခဲမှာတော့ပြောပြည့်ရတယ်ကျွန်တော်ပို့လေးထဲမှာနောက်ဆုံးမေ့တော့လိုချင်တဲ့3ကွင်းလုံးရသွားပါတယ်နော်အဲဖောက်ပြီးတဲ့ချိန်မှာလက်စွပ်သွေးတဲ့လူကအာကျွန်တော်ရဲ့လက်စွပ်3ကွင်းနဲ့အကြီးကွင်းကို10တင်းပထမဆုံးတန်းပေးတာပေါ့ကိုရောင်းမလာပေါ့ကျွန်တော်10တင်းကြိုက်တယ်ပေါ့နော်ဓာတ်ပုံတော့ရိုက်ထားတယ်ပေါ့ခွင့်ပြုပါပေါ့ကျွန်တော်ချက်လေးလာလို့ပါဆိုရင်မှခွင့်တောင်းပြီးဓာတ်ပုံရိုက်တယ်ပြီးတော့အကွင်းကြီး26ဆိုက်ကိုကျွန်တော်10တင်းပေးတယ်ဒါစပေးတဲ့စီတော့ကိုကျွန်တော်တော့10တင်းမဟုတ်ကိုတင်းနဲ့ဆိုင်လည်းရောင်းမရဘူးကျွန်တော်ပြည့်စုံမဟုတ်ပါဘူးဆိုရင်မှအဲ့ဒီလိုပြောခဲ့ရတာပေါ့နော်ဒါဈေးကွက်လေးတရောင်းလို့ပါတချို့ဆိုင်လည်းဘဘူးလုံးမယ်တချို့ကဘာလုံးမယ်ပေါ့အဲ့ဒီကိုကျွန်တော်ပို့လေးတင်ပြီးတော့မျှဝေထားပါတယ်နော်အဲဝင်ရောက်မကြည့်ရတဲ့ကိုလည်းတွားကြည့်ပါကျွန်တော်ရဲ့ line မှာဒိုးဆန်လေးကိုမှကျွန်တော်လက်စွပ်လေးအစအဆုံးဖောက်တာလေးတင်ဆက်ပေးထားပါတယ်ဗျာဒါလေးကဘယ်လောက်လဲ200နီးနီးပြောရင်မျိုးမျိုးပြောကြရဗျာဒါဒီကျောက်သမားရဲ့စကားမို့လို့ပါကို sorry ပါနော်ကျောက်သမားရဲ့စကားဆိုတော့လေဒီကသူကဒီမှာတော့အညိပါတယ်နော်လက်ကောက်လေးဆိုတော့တော်တော်လှမ်းပါနော်အဲမိုင်းကုံတော့မျိုးပြောကြတာပါเนาะတော်တော်များများတော့ကျွန်တော်ပြောတဲ့ပုံစံမျိုးပေါ့ဒါပေမဲ့ဟုတ်တယ်ကျွန်တော်ဟိုကိုပြောတယ်လို့ပဲအစင်ဘယ်လိုပြောမလဲမိုင်းကုံပေါ့ကိုကเนาะမိုင်းကုံတော့ဈေးကုံတော့အဲ့ဒီလိုပေါ့เนาะโอเคโอเคပါเนาะဒါအခုတို့ဆိုရင်ဘာလုပ်မလဲဆိုတာလေးကျွန်တော် share link လုပ်ပေးထားတာပါเนาะဒါနီးနီးဘယ်လောက်မှပြန်ပါလဲဟိုးငါကဒီက60ထွက်လာခုနကမနက်က60ထွက်လာเนาะဒါလေးတင်း60အခုမနက်ကထွက်ထားတာအခုဖြီးခဲ့ပြီးတော့ကျွန်တော်လာပြတာကိုအဲ့ဒီကြိုက်တယ်နော်ကိုကြောက်ကဒီမှာတော့အလဲမအညိပါလေဟိုကြောက်ကဒီလိုမျိုးအညိကိုမပါတာကိုနော်
ကိုเจ้าကဒီလိုအညိကိုပါပါလားတဲ့ကိုเจ้าကကျွန်တော်လက်စွပ်ပေါက်တဲ့ချိန်မှာကြည့်စရာမလိုတာကိုရခွင်းလွတ်အောင်ပဲကျွန်တော်ကြည့်ရတာဒီအောင်ဆိုရင်ဒီချောက်လေးဆိုရင်ကျွန်တော်ဒီအညိကိုရှောင်ပြီးတော့ဖောက်ရတော့မှာလေဒီဘက်မှာလက်စွပ်ခွင်းတင်လို့မရအောင်ဒီဘက်မှာတင်ရမှာပေါ့သူ့ကိုဘေးဘုတ်စထွက်အောင်ပေါ့အညိဘက်ကိုဘေးဘုတ်စထုတ်ပြရမှာပေါ့နော်အညိအခုဘလားလားစီးခြင်းလဲမဲဆိုင်ရ80လောက်ပါတယ်ချောက်လေးလာတယ်ကနော်ကျဆယ်လာမှာ။ကဲ။မမတို့က၆ကဈေးရာကိုတိုက်နေတဲ့ကိုတိုက်နေတဲ့လိုင်းမဟုတ်တော့လေ။အာယုန်နေမြင့်နေ။ကျောင်းကမမေးပါနဲ့မကြီး။ဒါလည်းဘယ်လောက်လဲ။နင်းပြောညီမကြီး900နော်။ရွှေဝါမြန်။လာလေပြနင်းဆက်နင်းဆက်အမြုပ်ဆက်ဖားဥခေါ်ပါဘာတို့ချောကဖားဥဖားဥကတော့မဲပါတော့ဒါကတော့အဖြူကနင်းဆက်ခေါ်ပါချောက်သားကောင်းနေပြထူထူလေးရှိနင်းဆက်လေးနော်တဘာဝကြရတယ်ဗျာနော်ဒီနေ့ဘလာလာပြမလဲညီမကြီးငါရခေါ်ရ150ယောက်စီးမယ်တဲ့ဒါလေးကအမြုပ်ပုံများသွားတယ်ဒါလေးကပုံပြီးနက်တယ်ပေါ့သူကကျတော့ဒုတွေပါတော့တဘာဒုတွေထူတယ်ပေါ့ကြီးလဲကြီးတယ်ပေါ့ဒုတွေထူညို့နေရောကြောက်တာကြောက်စီကောင်းတယ်ကြောက်တာရေခဲတာဆက်ရှိမယ်ဗလားတရားရမလားကောင်းကောင်းပေးပါလေညီမ55တိန်ဆွဲကြိုးလေးရထားပါတယ်ရမ်းလာပါလေနော်ဒါလေးတရားကြိုက်တယ်ညီမဘယ်လောက်ရှင်းလဲဘယ်လောက်ရှင်းလဲလို့ညီမကြီးမပြနဲ့ဘယ်လောက်ရှင်းလဲပေးစရာကတ်တယ်လေညီမ60ဆိုတော့ရမ်းကတ်တယ်ကွာ150ရှားပါပဲပေးကြရမလားဟမ်ပေးစေးတော့မနည်းဘူးနော်ညီမလည်းထည့်ပေးရမဟုတ်ပါဘူးဟုတ်လားကြားပြီလားကြားပြီ60ပေးထားတယ်တဲ့ကွေသူက60ပေးထားလားကျွန်တော်ကြိုက်တယ်ဗျကျွန်တော်ကြိုက်တယ်ဒါပေမဲ့60ဆိုတော့60ရတော့တက်ပါလေကျွန်တော်60လောက်စကြိုက်တာအတိလို60လောက်စကြိုက်တာနော်တမ်းပါလေကြောက်ကရဖို့ရှားတယ်ဒီကြောက်ကလေအသားနဲ့အနာစာရှင်းတယ်ဒါကအဝအတွင်းမှာအမြုပ်ဆက်လေးတွေပါပါလို့မပါရင်တော့အပွင့်တမ်းမိတယ်ဘော်ဒီတာအဲဒီမှာဒါဆိုရင်ဘော်ဒီတာတွေအချီတောက်ချင်းဖြစ်သွားမှာအမြုပ်ဆက်လေးတွေထောက်သွားလို့လားသူကလေအသားရော့သွားတယ်ပုံစံမျိုးဖြစ်တယ် Okay 60အောက်တော့ကြိုက်တယ်ညီမဖွဲ့ခိုင်းဆိုရင်ဖွဲ့ပေးမယ်350နီးနီးပလာလေကိုကြီးကဘာလူ350ဘယ်လိုကြောက်လို့မတတ်တာမသိဘူးဟုတ်လား350 10ဘိုင်းကြိုက်တယ်ဟုတ်ဘယ်လိုပေးတာ10ဘိုင်းကောင်းကောင်းကြိုက်တယ်ဒီကိုလည်းမကောင်းဘူးကောင်းကောင်းနဲ့တိုင်းကြိုက်လို့ပါ10ဘိုင်းကောင်းကောင်းကြိုက်တယ်ဒီမှာ300ပေးတယ်တင်းတရာပေးထားတယ်ဟုတ်ကဲ့ကျေးဇူးပါညီလေးနော်လဲဗျ50ယောက်ကြိုက်တယ်50ယောက်ကောင်းကောင်းကြိုက်တယ်ထိုင်းပို့တယ်နော်ထိုင်းပို့တယ်နော်ငါတဲ့ရောက်နင်းနင်းကက်ကက်ကောဟုတ်လားโอเคကျေးဇူးပါတယ်ခါလေးချီဝါရယ်နော်ကြောက်လေးလာရေလာချီဝါလို့ပါမယ်ခါလေးမင်းရောဒါကောလားတခုလဲလားခါလေးဘာလို့လဲကောဘာရနင်းနင်းပြောလေချီကောအခုနဲ့တဲ့ချင်နေရနော်ဈေးတွေမတဲ့ဘူးအခုနဲ့ဈေးတွေဝေးနေကိုချတရားလာပို့လားကိုချတရားကိုကိုချတရားကျွန်တော်ကို၆ဘောက်မှာလာပြပါအခုတကယ်ယူမယ်ဆိုပေါ့နော်ကိုမယူဆိုရင်တော့မလာပါနဲ့ဒါပေမဲ့နောက်ကျရင်တော့မလုပ်ပါနဲ့တကယ်ကိုတို့ယူမယ်ဆိုတော့ကျွန်တော်မျက်တာရက်ခံပါတယ်၆ဘောက်မှာလာပြပါဗီဒီယိုမဆိုဝင်ရောက်ကြည့်ရှုလို့ဝယ်ယူလို့ရပါတယ်နော်အတန်ဆုံးစည်းလေးနဲ့ကျွန်တော်ရောင်းပေးနေတဲ့အတွက်ကြောင့်ပါနော်ခါလေးတိုင်း500ခေါ်တယ်ကိုနင်းနေပလာပါလဲ100ပေးထားတယ်တိတ်100ပေးထားတယ်နော်ကျေးဇူးပလာမပြပါလဲโอเคขาวนี่ป้าได้ฮะนี่ขาวป้าได้เนาะเจ๊ซขาวป้าได้ฮะนี่ตาลิบละเลย500ขอนี่นี่บละเลยนี่100บ่มาล่ะ100 120ไปท่าเลยครับมะเนี่ยจี้อ่ะเลยมะเนี่ยจี้อ่ะเลยครับโหมะเนี่ยตะชาตะหยอกเลยมาဘာညီမဟုတ်လေတခြားတရားကြောက်ကပွဲသားရှိန်သွားတရက်တရက်ရှိန်တချို့တွေတရက်ထဲနဲ့300လောက်ရှိန်ဘလောက်တယ်ကညီဟွန်းမဈေးမကိုက်လို့ဈေးမကိုက်လို့မနေရလဲဟုတ်တယ်900မနေရလဲ900ပြောဘလောက်မှဖြစ်မှာလဲ
妈呀，不要的，要要么啦，要。谁帮你摘的？刚刚摘的。不念书，我热他妈炒股，烟味都的啊那都。那你那叫明天别让你家说了，不那么偏嘛了，看你。我这下该该老摘的啊。啊？没有了。撇大林哦，我年少嘞。这三天都没有过过年少嘞。明了吧，各位，明了吧。好给吧，各位，好给。谢谢他的各位，给接住吧，那过桥镇我弄来接住吧。阿拉阿拉，明了吧，那。不会开门了，阿姨。他在几楼了？不拉陪他嘞，等下下次陪他了。等下不下来了，刚刚在管。等下晓得，杯子要没有吧？那 ，OK， 接住吧。你的表吧，阿贵啊，交吧。交了没啦？啊，交没有？交没呢？我交吧。交是你的，就没就付个三里呗，滴滴摸摸的。交在的交，不拉嘛皮嘛的阿贵啊，老板。妈呀，六斤的表嘞！哦妈嘞！哦妈嘞！มันละกี้ไปเลยเดี๋ยวเดี๋ยวนี้ดีมาเตียต้องจะคนใดเนี่ยเอาเนี่ยเจ้ากูเดี๋ยวดีกูยังไม่ทันละละกี้ละตอนนั้นละกี้ไปเลยพี่เนาะว่าบอกกูไม่สวยดีกูสุดละกี้ว่าตัวละที่มาจีตีเลยปั้นเชียบบลูปิสละปั้นเชียบเนี่ยบลูปิสมาละจนน้องเชียบบลูตัวตุ้ยตัวพี่มาเลยตัวจีเนี่ยที่มาไปเลยมาดูไปแล้วบลูปิสมางูพี่เนี่ยบ้านเนาะมายังไม่ได้เจ้ากับบลูปิสตัวเลยบ่เอาไว้บ้านเนาะอาจารย์ดูสิจันทร์นั่นละกี่คนได้ไม่ยาวเลยแล้วอันว่าป่วยว่าประเทศนั้นเสียป่วยเสียได้เนี่ยดีกูดีกูสิว่าจันทร์นั่นประเทศมาอุดมพิจารณ์เนาะจันทร์นั่นจันทร์นั่นสองมีมาพิจารณ์พิจารณ์มาไปได้สิเนี่ยเตะว่าแล้วเนาะแล้วเนี่ยกูปลาพิทาลูกเลยกูไปได้สิลูกละกูปลาพิทาเลยกูเนี่ยพิทาเลยอ๋อมาเลยเนี่ยพิทาเลยเจ้าปงโบเลยงูตุ๊กไม่หนีรู้เลยโอเคป่ะกูจันทร์นั่นลูกลูกเช่นเดียวกันสุดยามาเลยเนี่ยกูจะแก่กูลงงานกันงานบอกกูยืมเช็ดตัวลงไปกูไม่ได้ยาเลยดูว่าตาเลยมีเมียไหมตายไหมส่วนนั้นจะน้อยพงโดมดีไปมาเส้นนั้นสัตว์แบบนั้นนะพงสัตว์แบบพี่ไปมาเส้นนั้นมาจะน้อยดีมาอันเดียวเมนูจะน้อยเสียไหมยี่มาเลยเชียดูว่าไก่หน้าวันนั้นได้ไหมจะน้อยโอ้เราจะเอาเบี้ยเจนุสุยมาจะน้อยเนี่ยไปใครมาแบบนั้นจะน้อยจะดีไล่ลงงานบีนอจะน้อยตาวิญญาณบีดูลูกเชิดว่าแบบนั้นจะน้อยชาลงงานเลยดีปะกูไปอะไรเชิดแบบจะจะน้อยเนี่ยเราได้ด้วยมาบุญน้องกูได้ไหมจะน้อยเราไปใครมาพงแบบพี่ฉันเอาดีไปใครเลยยาบาลเลยน้องเว้ยนะตาเลี้ยนเนี่ยปีสิเชียเนี่ยเอาไม่เอาบอกโอ้ไม่เดี๋ยวเว้ยนะจิ้วสุวะเจาะยันลาบาลเลยเว้ยทำไมว่าเว้ยน้ำมันมีอยู่น้องเว้ยจุดมือหูน้องดูว่าเดี๋ยวสามแม่โมซีจะเสียหัวเดียวน้องเสียหัวเดียวน้องเว้ยน้องเจ้ากัดดีๆเลยเว้ยเจ้ากัดว่าเราไม่ใช่มาจันทร์นั่นเสียละประชาเลยไม่ใช่มาสังอาเจดันนั่นเสียละประชาเลยไม่ใช่มานะเนี่ยเอาไม่เอาเดี๋ยวเว้ยเนี่ยไปท้ายเดี๋ยวน้องเจ้าสีเนี่ยเยอะเดี๋ยวกาลาดีเดี๋ยวบาลเลยโอเคจริงด้วยชิบุนะYeah, I don't know.